တို့အင်အားဟာဘယ်လိုထုတ်တူလာမဆိုတာသူ့ဘက်ကထုတ်တူနေတဲ့အချိန်ဘယ်လောက်ရှိတယ်ဆိုတာဒီကျွန်တော်တို့ကအသေးချာမသိပါဘူးအဲ့တော့ကိုကကိုကျွန်တော်တို့ပြန်ရခဲ့ရင်လဲစိတ်အုပ်စုအားလုံးကတပြည်လုံးမှမချေမှုနိုင်သေးသမျှတော့အေးစင်းနေလို့မရဘူးပိုင်မီกว่าလို့လည်းမရဘူးထင်ပါတယ်မြန်မာပြည်အရှိမြောက်ကိုကန့်ဒေတာမှာညီနောင်မဟာမိတ်သုံးဖွဲ့ဦးဆောင်တဲ့တစဲ29စစ်စင်ရေးစတင်ပြီးတလမီပါကြာညက်လာချိန်မှာတော့ရှမ်းမြောက်စကိုင်းချင်းကယားနဲ့ရခိုင်ဒေတာတွေကစစ်တပ်စစ်စခန်းပေါင်းရာနဲ့ချီပြီးဒိပိုက်ခံနေရပါတယ်။ပြည်သူလူထုရဲ့ထောက်ခံမှုကိုမရရှိဘဲစိတ်ပိုင်းရုပ်ပိုင်းအဖက်ဖက်ကကြာရှုံးနေတဲ့အာဏာသိမ်းစစ်တပ်ရဲ့ရှေ့တန်းစခန်းတွေမှာစစ်ကောင်စီတပ်သားတွေဟာလည်းနေ့စဉ်လိုလိုတရင်လိုက်လက်နက်ချပူပေါင်းနေကြပါတယ်မြန်မာတပြည်လုံးအတိုင်းအတာကခုခံတော်လှန်စစ်မှာတော်လှန်ရေးတပ်ဖွဲ့တွေကအားသာနေပေမဲ့လည်းတနင်္ဂနွေလုံးကစစ်တပ်တပ်စခန်းတွေကိုမချေမှုန်းနိုင်သေးသည့်ဆရာနာရှင်စနစ်ဟာအဆုံးသတ်မှာမဟုတ်ဘူးလို့ဗမာပြည်ကွန်မြူနစ်ပါတီပြောရေးဆိုခွင့်ရှိသူရဲဘော်ဖူတန်ကြောင်ကပြောပါတယ်ပြည်တွင်းစစ်ကိုနှစ်ပေါင်းများစွာဆင်နွှဲနေတဲ့ရန်သူစစ်အုပ်စုဟာသူတို့ရဲ့အင်အားကိုဘလို့အချိန်မှာထုတ်သုံးလာမယ်ဆိုတာကိုမန်းဆလို့မရနိုင်သေးဘူးစစ်တပ်တပ်စခန်းတွေအားလုံးကိုမချေမှုန်းနိုင်သေးသေး၍အောင်ပွဲရပြီလို့မပြောနိုင်သေးဘူးလို့သူကပြောပါရယ်1939ခုနှစ်မှာတည်ထောင်ခဲ့တဲ့ဗမာပြည်ကွန်မြူနစ်ပါတီဟာနိုင်ငံလွတ်လပ်ရေးရပြီး1948ကစတင်ပြီးလက်နက်ကင်တော်လှန်ရေးထဲမှာပါဝင်လာခဲ့တာပါ1989ပါတီတွင်းပုံကံမှုတွေပေါ်ပေါက်ပြီးတဲ့နောက်မှာတော့ပါတီခေါင်းဆောင်တွေဟာတရုတ်မြန်မာနယ်စပ်မှာနေထိုင်နေကြပါတယ်မြန်မာပြည်နိုင်ငံရေးအပေါ်မှာတရုတ်အစိုးရရဲ့သဘောထားလက်ရှိဖြစ်ပွားနေတဲ့လက်နက်ကင်တော်လှန်ရေးရဲ့လိုအပ်ချက်တွေတရုတ်မြန်မာနယ်စပ်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေရဲ့အခြေအနေတွေကိုမြန်မာပြည်ကွန်မြူနစ်ပါတီရဲ့ပြောရေးဆိုခွင့်ရှိသူရဲဘော်ဖူတန်ချောင်းကသုံးသပ်ဖြေကြားထားပါတယ်အရှိန်မြောက်မှာနော်ဖြစ်နေတဲ့လက်ရှိတိုက်ပွဲတွေပေါ့လေအဲ့ဒါတွေကဒီကိုကန့်တက်တွေရဲ့အင်ဂျန်ခီးလို့တချို့ကတော့ပြောကြတာဟုတ်ဒီဟာအင်ဂျန်ခီးခြေကုပ်ဒေသတွေရနိုင်တဲ့အခြေအနေတွေရှိနေတာအခုချိန်မှာခုလက်ရှိပြည်သူတွေရဲ့တော်လှန်ရေးကအမွေရတော့မှတေချာသွားပြီလို့တချို့ကပြောကြတာရှိကြမှာပါပဲအဲ့လိုလည်းရှိတဲ့ယူဆတာတွေလည်းရှိတယ်လို့ထင်ပါတယ်တားပြတော့လည်းကြားပါတယ်နော်လာပိုင်းပဲပြောလို့ပြောနှစ်ပိုင်းပဲပြောလို့ပြောအမျိုးမျိုးပြောနေကြတာကြားပါတယ်ဒါပေမဲ့ကျွန်တော်တို့ကအမြင်ကတော့ကျွန်တော်တို့ရဲ့အမြင်ကတော့အခုကကျွန်တော်လမ်းခုလမ်းမှာကြိုးစားနေရသေးပဲအတင့်တော်ဆုံးအမှန်ဆုံးဖြစ်မယ်လို့ထင်ပါတယ်အဲ့ဒီကိုကတက်ဖွဲ့သူတို့ဒေတာကသူတို့လက်လွတ်သွားတာကိုပြန်ရတော့မယ်လို့ညွှန်ရင်းချက်ရှိတာသဘာဝကြပါတယ်သူတို့အဲ့လိုရှိမှာပါပဲအခုတိုက်နေကြရစေဒါပေမဲ့သူတို့အခုလည်းတိုက်နေကြရစေဖြစ်ပါတယ်ညာသူအင်အားဟာဘယ်လိုထုတ်တူလာမှာဆိုတာသူ့ဘက်ကထုတ်တူနေတဲ့အချိန်ဘယ်လောက်ရှိတယ်ဆိုတာဒီကျွန်တော်တို့ကအသေးချာမသိပါဘူးအဲ့တော့ကိုကကိုကျွန်တော်တို့ပြန်ရခဲ့ရင်လဲစိတ်အုပ်စုအားလုံးကိုတပြီလုံးမှမချေမှုနိုင်သေးသမျှတော့အေးစင်းနေလို့မရဘူးပိုင်မီกว่าလို့လို့လို့မရဘူးထင်ပါတယ်အဲ့တော့ကျွန်တော်ပြီးခဲ့တဲ့ပြည်တွင်းစစ်တမိုင်းအနှစ်90တမိုင်းကိုပြန်ကြည့်လိုက်ရင်လည်းရှင်းရှင်းလေးပါတော့တနည်းအားဖြင့်လက်ကင်ကျွန်တော်အပိုင်ကင်ထားနိုင်နေဆိုပေမဲ့အမခံရဆိုတော့တပြည်လုံးမရမချင်းကျွန်တော်တို့မရသေးပါဘူးခင်ဗျာကျွန်တော်တို့အချင်းမျိုးစစ်တီတာတို့ကျွန်တော်ပိုင်မနေနေချုပ်ကွယ်နေကြတာဘူယိုမမဗမာပြည်အလေပိုင်းမှာဒီဝချင်းမကအများကြီးရှိခဲ့ဘူးပါလေဒါပေမဲ့ဒီနေပြည်တော်မှာအရင်ကတော့ရန်ကုန်မှာပေါ့အဲဒီစစ်အစိုးရရေလို့ရှိနေတယ်စစ်အုပ်စုနဲ့စစ်အစိုးရရေလို့ရှိနေတယ်မြတ်ကလပလုံကတော့အဲဒီကျွန်တော်ရထားတဲ့ဆိုတဲ့နေရာတွေကအပိုင်လို့ပြောလို့မရပါဘူးခင်ဗျအခုဒီမြောက်ပိုင်းမဟာမိတ်တွေဆင်နွှဲနေတဲ့စစ်ပေါ့နော်ဒီ PLA အပါဝင်နောက်မြောက်ပိုင်းမဟာမိတ်တွေဆင်နွှဲနေတဲ့စစ်ကတရုတ်နိုင်ငံရဲ့ဒီထောက်ခံမှုပေါ့နော်တရုတ်နိုင်ငံရဲ့ဟိုမီးစိမ်းပြတာမျိုးရှိတယ်ဆိုပြီးတော့သုံးသက်ချက်တွေဟိုမြန်မာပြည်ရေးလေးလာသူတွေတော်တော်များများပြောကြတာရှိတယ်ခင်ဗျာအဓိကအားဖြင့်တော့ကျွန်တော်တို့ဒီမိုကရေစီလိုလားတဲ့နော်ဟိုလက်နက်ကင်တွေလိုလားသူတွေရဲ့ထွက်ပေါက်တစ်ခုဖြစ်စေဖို့တကယ်ပဲတရုတ်နိုင်ငံကဆန္ဒရှိသလားခင်ဗျာကျွန်တော်တိထားတာတစ်ခုကကျွန်တော်နားလည်ထားတာတစ်ခုကတော့နော်ကျုပ်ပြည်အနေနဲ့သူတို့ပါနိုင်ငံရဲ့တမိုင်းမှာဒီဗမာပြည်စတဲ့ဒီဘက်ဒီကျောဟာသူတို့ရဲ့နောက်ကျောဖြစ်ပါတယ်အဲ့ဒီနောက်ကျောမှာ
သူတို့ကိုအဓိကအမြဲပေးတာဟာဒီနောက်ကျောဝင်တဲ့ဟာတွေပါဗမာပြည်ဘက်ကနေဂျပန်တပ်တွေဝင်သွားတော့ကျွန်တော်နေတဲ့အခုမြို့အပါအဝင်ဒီကြောမှာဂျပန်တပ်တွေလှုပ်ရှားပြီးတရုတ်တွေကိုဒုက္ခပေးတာကိုသူတို့မမိပါဘူးအဲ့ဒါကြောင့်သူတို့ရဲ့နောက်ကျောပိုင်းကိုသူတို့အမြင်လုံခြုံရေးအတွက်သတိထားပါတယ်ဟိုဘက်ပိုင်းကတော့သူတို့ရင်ဆိုင်နိုင်တယ်သူတို့နိုင်လဲနိုင်နေတယ်အရှိဘက်ပိုင်းကတော့ဒီနောက်ကျောပိုင်းမှာသူတို့ကိုဒုက္ခပေးတဲ့လူတွေအများအားသတိထားမှာဒီသူတို့နေဆက်တစ်ချက်မตายရဘာပြောစီစီမှာဒါတော့ဘာဘာကြိုက်လို့ထင်ပါလဲနားလည်နိုင်တယ်လူတွေထင်ပါလဲအခုကတရုတ်နိုင်ငံကဟိုသူတို့ရဲ့ခေတ်သစ်ပိုးလမ်းမလို့ပြောတဲ့နော် BRI စီမံကိန်းကိုဖော်ဆောင်နေတာဒါအားလုံးလည်းအသိပေါ့နော်အဲ့တော့အခုဖြစ်နေတဲ့လမ်းကလည်းညမစင်းချက်လမ်းလို့ပြောတဲ့ဒီမူဆဲမန္တလေးရထားလမ်းတောက်လျှောက်ပေါ့နော်အဲ့ငါးတောက်လျှောက်တွေမှာဖြစ်နေတဲ့စစ်ဖြစ်နေတယ်ဆိုတော့တရုတ်နိုင်ငံကဒီရက်တန့်စီခြင်းနဲ့အချိန်မျိုးဖြစ်လာခဲ့လို့ရှိရင်ဒီခုနအခုတိုက်ပွဲဝင်နေတဲ့ဒီတိုင်းသားလက်နက်ကိုင်တပ်ဖွဲ့တွေနောက်ပိုင်းမှာမိတ်တပ်ဖွဲ့တွေကအချိန်မီဒီစစ်ကိုရက်တန့်သွားနိုင်မလားခင်ဗျာအဲ့ဒီလိုတော့မဟုတ်ဘူးမလုပ်ကြဘူးထင်ပါတယ်ဘာလို့လဲဆိုတော့သူတို့လည်းပဲကိုယ့်လူတွေအကြဆုံးခံထားရတဲ့ဟာရှိနေသေးတော့အဲ့တော့အဲ့ဒီအရာတွေအပေါ်မှာပုံပြီးသစ္စာရှိကြလိမ့်မလို့ထင်ပါတယ်နော်ပြည်ပီမာကတော့ဒီလိုတခြားနိုင်ငံတွေပူပေါင်းလုပ်တဲ့လုပ်ငန်းတွေရှိတဲ့အတွေ့အကြုံတွေအများကြီးရှိပါတယ်ဒါကြောင့်မို့လို့တခြားထူးခြားတဲ့ခိခိုက်စရာမရှိဘူးလို့ထင်ပါတယ်ဒါကြောင့်ဗမာပြည်မှာအခုဆိုရင်ဒီလုပ်ငန်းရက်နေသူဖြစ်တာအမှန်ပါပဲအဲ့တော့အဲ့လိုရက်နေသူနဲ့ကတော့တရုတ်ပြည်ကသူတို့စီးပွားရေးပြိုလဲသွားတာအောင်တိတ်ခိခိုက်သွားတာအောင်မဖြစ်တော့ပါဘူးနော်အဲ့တော့ဒီဗမာပြည်ရဲ့ပြဿနာကိုဒီလက်နက်ကိုင်အင်အားစုများတော့ကိုအာဂိုမီခိုနီယုံလို့နဲ့တရုတ်ပြည်ကသူပြဿနာတွေမရှိနိုင်ဘူးဆိုတော့သူတို့သိပါတယ်ဗမာပြည်နိုင်ငံကြီးပြဿနာဟာဗမာပြည်တိုင်းဖြည့်ရှင်းမှပြီးမြဲဆိုတယ်သူသိပါတယ်အဲ့တော့ဗမာပြည်နိုင်ငံကြီးပြဿနာကိုငင်းကြမ်းစွာပေါင်းဝင်ငင်းကြမ်းစွာဖြည့်ရှင်းတာမျိုးဖြစ်အောင်လို့သူကတိုက်တွန်းနေမှာပဲလို့ကျွန်တော်တို့အဲ့လိုခင်မိပါတယ်ခင်ဗျတရုတ်နိုင်ငံကဗမာပြည်နိုင်ငံကြီးနဲ့ပတ်သက်လို့ရှိရင်ဟို1990ရွေးကောက်ပွဲကာလမှာလည်းဒါတရုတ်ကဒါပထမဆုံးเนาะရွေးကောက်ပွဲရလဲအတိမဲ့ပြုတ်ခဲ့သလိုဒေါ်ဆဲစုကြည်အစိုးရတက်တဲ့အချိန်မှာလည်းနော်ဟိုဒေါ်ဆဲစုကြည်သွားတဲ့အချိန်မှာကော်ဆုံးနေခင်းပြီးကြိုခဲ့တာကျွန်တော်တို့လည်းမြင်ခဲ့ဘူးတာပေါ့နော်ဒီဘက်ခေတ်တည်းတိုင်းမှာဒီလိုပဲလက်တလုံးမှာဖြစ်တဲ့ BRI စီမံကိန်းရဲ့ဒီစနစ်ပြပွဲမှာလည်းဒီစစ်ကောင်းဆောင်ဆရာနာသိန်းကောင်းဆောင်ကိုမဖိတ်ခဲ့တဲ့အမြင်မျိုးတွေလည်းဒါသူတို့ဘက်ကထင်ထင်ရှားရှားထုတ်ဖော်ပြသလာတယ်ပေါ့တရုတ်နိုင်ငံရဲ့သဘောထားကမြန်မာပြည်ဒီမိုကရေစီအရေးနဲ့ပတ်သက်လို့ရှိရင်ဟိုသူတို့ရဲ့သဘောထားကိုနော်ဟိုရဲဘော်ဖိုးတန်တို့မြင်တဲ့ဟိုခံမှန်းချက်လေးပြောပြပေးပါလားခင်ဗျာကျွန်တော်ထင်တာတော့တရုတ်ပြည်ကဗမာပြည်ရဲ့နိုင်ငံရေးမှာနိုင်ငံရေးသဘောမျိုးနဲ့သူတို့ဘာမှဝင်ပါမှာမဟုတ်ဘူးကြဗမာပြည်သားတွေအဲကိုကကြမှာကိုဖန်တီးကြပါလို့သူတို့စောင့်ကြည့်နေတဲ့သဘောရှိတယ်အဲ့တော့ဘယ်ပါတီနောက်ကရက်မယ်ဘယ်ဖွဲ့စည်းနောက်ကရက်မယ်အဲ့ဒါမျိုးသူတို့အတိအကျသတ်မှတ်ထားတာမရှိပါဘူးအလားတူပဲဘယ်ဘသူကိုပြန်ဆန့်ကျင်မယ်ဆိုတာမျိုးလည်းအတိအကျတော့ဒီချေတတ်မှတ်ပြီးလုပ်နေရမျိုးမရှိဘူးလို့ထင်တယ်။အဲ့တော့စေဆိုးရရှိနေတဲ့အတွက်သူတို့မှမကောင်းဘူးဆိုတော့သူတို့သိတယ်။အခုသူတို့ဒီနေဆက်ဒီမှာတိုက်ပွဲတွေဖြစ်တာသူတို့ကိုအများကြီးထိခိုက်တယ်ဆိုတော့သူတို့သိတယ်။သူတို့ကြည်သားတွေဒီဘက်မှာဆိုသူကျောင်းတွေပိတ်ရဘုံစံကြလို့ပြေးရထိခိုက်တာရရတော့ရှိသလားမသိဘူး။အဲ့လိုမျိုးတွေကြားနေရတယ်။အဲ့တော့နောက်ပြီးဒီဗမာပြည်ကလူတွေပြီးဝင်လာတာလေသူတို့ကအမှန်ပြောလို့ဆိုပြုတ်ပြီးရလူကြီးကတည်းကအမြင်နဲ့ပေါ်နေတဲ့အတိုင်းပြပါအဲ့တော့သူတို့အဲ့ဒါကိုတဘာဝကြသွားပဲစိုးရိမ်ပါလေအဲ့တော့ဒီလိုကုဝင်လာတာရှိလို့ရှိရင်နော်စစ်ပြေးတယ်ပေါ့နော်အဲ့မီရောက်လာလို့ရှိရင်သူတို့နောက်ကနေပြီးတော့သူတို့ကိုကူညီပါတယ်ဆိုတော့အနောက်နိုင်ငံအင်အားစုတွေပါလာတတ်တာကိုတရုတ်ကသိနေအဲ့တော့အဲ့ဒါတွေဟာအဲ့ဒီအင်အားစုတွေဟာတရုတ်ပြည်ကိုဆန့်ကျင်တဲ့အလုပ်တွေပဲလုပ်တယ်ဆိုတော့သူတို့ကသိနေအဲ့လိုသူတို့ဘက်ကစဉ်းစားစရာအဲ့ဒါကြီးရှိနေအဲ့တော့နေစမစစ်ကြည့်ကြည့်ဖြစ်တော့သူတို့မှန်တယ်ပြောရင်တိတ်မလို့လားပါဘူးခင်ဗျာတော့အခုလိုမျိုးအရှင်းရောက်ဒေတာမှာစစ်ပွဲတွေပြန်ဖြစ်လာတယ်เนาะတရုတ်နဲ့ရင်းနှီးရလို့အနောက်အစုကယူဆတဲ့လက်နက်ကင်တိုက်တွေကတိုက်ပွဲဝင်လာတယ်ဒီလိုမျိုးဖြစ်လာတဲ့အခြေအနေမျိုးဆိုလို့ရှိရင်ဒီအမေရိကန်တို့လိုမျိုးတခြားဒီအနောက်အစုနိုင်ငံတွေထိုင်းပြည်တွေကနေပြီးတော့ကမှဒီစစ်တပ်နဲ့ပိုပြီးရင်းနှီးသွားတဲ့တာဒကမျိုးတွေเนาะဟိုရဲဘော်ဖိုးတန်တို့များကြုံခဲ့ဘူးတာမျိုးရှိသလားခင်ဗျာနော်ဒီဘက်
ခင်မာရောဒီလိုဖြစ်ရမျိုးတွေပြန်ပေါ်လာနိုင်သလားခင်ဗျာအရင်တော့ကတော့တော့ဆင်းရှင်းပြောရင်ဘူနေဝင်းကအစဒီမှာပြအုပ်စုသူလူတန်းစားဟာဒီအနောက်နိုင်ငံတွေကိုအားကိုးတာပဲအဲ့ဒီဘက်အဲ့ဒီဟာကြီးနဲ့ပေါင်းကျင်တာအဲ့ဒီရဲ့အကူအညီတွေကိုလိုချင်တာပဲအဲ့ဒါကြီးနဲ့အဲ့ဒါကြီးဆိုမှတပည့်ခံနေတာပဲတည့်တည့်ပြောရင်ဒါပေမဲ့အခြေအနေတွေအရသာဒီတရုတ်ပြည်တို့ဘာတို့ကိုအဲ့လိုကတော့ရုရှားရောအပါဝင်ပေါ့နော်သူတို့ကပြုံပြနေရတာအမှန်ကတကယ်ကတော့ဟိုဘွားဒီဘက်ကရက်ဖို့ပဲသူတို့လိုချင်တာအဲ့ဒီဘက်ကအကူအညီပဲဒါကြောင့်မလို့တရုတ်ဟိုတရုတ်ဗမာအရေးခင်းနေပါတယ်တမင်ဖန်တီးခဲ့တာဖြစ်တယ်ဘူနေဝင်းကမတော်တဆဖြစ်ပေါ်တာမဟုတ်ဘူးဘူနေဝင်းကဖန်တီးတာဖြစ်တယ်အဲ့တော့အဲ့လိုဖန်တီးလိုက်လို့ပေါ်ပေါက်လာတဲ့တရုတ်ဗမာအရေးခင်းကြောင့်ဗမာပြည်သားတွေတရုတ်ပြည်သားတွေပုံမှာနာကြီးလာတာမျိုးဖြစ်လာတာအဲ့ဒါကိုသူကသိသဘောကျတယ်ဒါပေမဲ့ကိစ္စတွေအဲ့လောက်ရက်မနေပဲနဲ့တခြားဟာတွေပဲဆက်ဖြစ်ကုန်တော့သူတို့လည်းအခုတော့အဲ့ဒီထက်ကနေတင်ကားစာတွေထုတ်ထားတာရှိတယ်လို့ရှိတယ်ထင်တူပါတယ်ဒါပေမဲ့အခြေခံအပြင်တော့သူတို့ကအနောက်ကိုဖြစ်ခေါ်ခြင်းလုံးမယ်ဒါပေမဲ့တူကျူပီကရတာကိုလည်းယူခြင်းနဲ့အဲ့တော့အကျိုးစီးပွားကိုဘယ်ဘက်ကရရယူမယ်ဆိုပြီးတော့အခုတော့သူတို့တိတ်တိတ်ဆင်းရဲနေတဲ့အခါသူတို့ပါဝင်ငွေကြီးထိခဲ့နေတဲ့အခါမှာအဲ့တော့တစ်ပတ်စလုံးကိုသူတို့ကြည့်အောင်လုပ်မှာတော့ကျူစာမှာသိကြလေဗျဒါပေမဲ့ဖြစ်သူတို့ရဲ့အဓိကဟိုဖြစ်ခေါ်ခြင်းလာတော့ဒီအနောက်စုနိုင်ငံတွေကိုပဲလို့ပြောရမယ်ထင်ပါတယ်နောက်ပြီးရအခုတော့ရုရှားပါဝင်ပေါ့ရုရှားကလည်းသူတို့ဖြစ်စီခြင်းတလောက်ညီပါအကူညီတွေပေးနေတာရှိပါတယ်နောက်တစ်ချက်အနေနဲ့ဟုတ်ပုံကိုရေးမိကုန်ပါပဲဟိုကျောင်းဖို့ပြဆိုလို့ရှိရင်ဒါမန္တလေးကဇာတိလို့လည်းသိကြတာလေအာဟုတ်ဒီကနေလည်းခွဲခွာလာတာနှစ်ပေါင်းများစွာကြာပြီဟိုအဲ့လိုပဲဒီဘက်ခင်ကလေးကာလာမှာလည်းအဲ့လိုမျိုးပဲရဲဘော်ပုတ်တန်တို့လူငယ်တွေအဲ့အချိန်ကလူတွေအများကြီးကလည်းအိမ်ကခွဲခွာပြီးတော့ထွက်လာကြတာရှိတယ်လေဒီအချိန်မှာရဲဘော်ပုတ်တန်ဘယ်လိုခံစားချက်များရှိလဲခင်ဗျာကျွန်တော်မှန်တာပြောရင်ကျွန်တော်လည်းအိမ်ကိုတော့တတိရပါတယ်အိမ်မိဘတနည်းကကျွန်တော်ညီဆုံးသွားတယ်အင်မတန်စိတ်ခံစားရပါတယ်ကျွန်တော်မိဘဆုံးလို့ကလည်းကျွန်တော်အနာမှမရှိဘူးရေးစက်မချနိုင်ဘူးညမဝင်နိုင်ဘူးကျွန်တော်ညီဆုံးတော့လည်းအဲ့ဒီလိုပဲကျွန်တော်ခံစားမှုကအကြီးကျယ်ပြင်းပြပါတယ်အပြည့်ကြတော့ကျွန်တော်နဲ့အရင်နှီးဆုံးပုံကိုယ်ဒီမန္တလေးမှာရှိနေတယ်လို့ပဲကျွန်တော်စိတ်ထဲမှာအမြင်နဲ့လုံးဆုံနေတော့မှပြောရရင်ကျွန်တော်ကဒီမှာလဲမိတ်ဆွေကျွန်တော်ပေါင်းတဲ့တင်တတ်တယ်လို့ပြောရမလားမသိဘူးခင်မင်းတဲ့လူတွေပေါ်ပါတယ်ဒါပေမဲ့အိမ်ကတော့အိမ်ပဲအမေမျက်နှာတော့အမေမျက်နှာပဲအဲ့လိုပဲကျွန်တော်အောင်းမိပါတယ်အဲ့တော့ကျွန်တော်တို့ကကိုအတွက်စီစဉ်းစားရင်တော့ဒီဒေသတွေကိုစွန့်တော်မှာပေါ့အိမ်မပြမှုစူးစမ်းမှာပေါ့အခုတော့ကျွန်တော်တို့အိမ်ပြမှုမစဉ်းစားသေးပါဘူးအောင်မွေးနဲ့သာပြန်ညင်ပါလေအောင်မွေးမပါဘူးနဲ့ပြန်လို့မဖြစ်သေးပါဘူးခင်ဗျဟုတ်ကျေးဇူးများကြီးတင်ပါတယ်တော်တော်စုံသွားပြီလေမိကောကျွန်တော်ကလည်းကျေးဇူးတင်ပါတယ်ဟာ